ပါလုံးပြီမယ်မာနေခင်ဗျာပြည်သူများလက်တွေ့ရပါတယ်ခင်ဗျာစားပြီပါတုံးပြပါဒီရိုက်တဲ့မာနေခင်ဗျာပြည်သူများရဲ့အကျင့်ဆုံးပေါင်းလုံးမှာ လာတဲ့ဒါလေးမြင်ရမယ်ပတ်စံတထောင်လေးနဲ့တုံညာမတူတုံညာမတူတုံညာမတူပြည်သူများလက်တွေ့ရပါတယ်ခင်ဗျာမြတ်စွာဘုရားကစားသမားတွေအတွက်အားစေပါ เนี่ยเอาสะลุงอ่ะเมียเมียเนี่ยฉิดต่อเลยดิบ่าก็มาเลยก็มาเลยตรงยามแม่ตุตรงยามแม่ตุสุบิโอ้ไอ้ละเนี่ยเนเนเลยสุบิ ကာကာမာရခင်ဗျာချက်ကြီးမာရဘေးကမြတ်တို့ရောက်ပါပါလေမြတ်စားပေးပါတယောက်ဒီမှန်သားပြီတုံညာမတ်တူတုံညာမတ်တူအမတ်တရားပွဲလေးဗီဒီယိုရိုက်ခွင့်ရှိပါတယ်ကောင်းပါရခင်ဗျာတုံညာမတ်တူညနေ9နာရီအောင်ပြီးပါမလားမသိ အဲ့ဒါကြောင့်ပြည်သက်တွေဖင်ချဖင်ချလို့ပြောတာအခုညနေ9နာရီတောင်ပြီးပါမလားကာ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 မေလိုကာကာတူတုံညာမတူဒီစံမျိုးရဲ့စောင်းသားတွေရဲ့ပါကိနဲ့ပါဟုပါကိုနဲ့ပါကိတွေ့ပြီ ဒါလေးလားဒါလေးလားပြည်သူများလက်ကိုပါတယ်ခင်ဗျာတာဝန်တမတာဂိတုံညာမပါပါလေကောင်းပါလေကောင်းပါလေဘယ်လိုလဲရနေစင်ထွက်ပါလေတုံညာမတမတ ကာမာလို့ဟဲ့လားသိပါပြီတမတ်တုံညတမတ်တုံညတမတ်တုံညကောင်းစားပြီတော့အဲ့မီးပက်လက်လေးကြည်ထားပြီးသမားဟာ
လိမ်မျိုးလိမ်မျိုးအမဲတုံညာမဲလိမ်မျိုးပါတဲ့ဟဲ့လားဘယ်လေးဟောလေတော့လည်းလုပ်ပါဦးနမတ်တုံညာမဲဒါရစ်စာပြေတော့ဘောပါတဲ့ပြည်သူများလက်ကိုပါတဲ့လေးများများစားပြေပါတုံညာမဲတားရရဲ့ဘလောကိုတာကြည့်လောက်အောင်ရိုက်နိုင်နေပါလိမ့်တုံညာမဲနမတ်တုံညာမဲနမတ်နမတုံညမတာဥစပိဘောသုံးမတုံညမဒေမတုံညမဘိသမြလက်ကိုဘာသာလေးများများစပိဘောကိုတာဥသုံးမဒါကြီးတုံညမပညာရင်းရှင်းနေပါလေဟဟလားတုံညမတုံမကိုတာကြီးစပေးတော့ဟေးဟေးတမန်တုံညမလာပြီကိုမင်းခန့်ရဲ့စာမင်းနေလာပြီတမန်တုံမတမန်တုံမတာကြီးစပေးတော့မမဲမမဲဒုနာသမတောင်းစပေးပါဘလုံးကြီးထိမ့်ပေးတာပါကောမာရပြည့်စုံတဲ့လက်တွေရပါတယ်နဲ့များစပေးလားမင်းနဲ့တမန်တောင်းရဲ့ဘလုံးကိုတာကြီးလောလောဝမရနိုင်သေးပါဘူးယေမန်တမန်ကောမာရဝေဒနာလွတ်အောင်ရိုက်တော်ပါပြီဓမ္မနေမံဓမ္မလေးမံတရင်စပေးတော့လက်မကြည့်ပါဘူးလက်မကြည့်ပါဘူးနေတာမှလည်းကြည့်ပါဘူးခဏလေးခဏလေးအန်ကြီးဘာဖြစ်သွားလဲ꽌သွားလားရလာငါကြီးခဏလာရင်လားလေမတမလေမတမရောအလာဖန်းမိရောဖန်းတမလေမတမလေမတာကြီးစပေးတော့ဒေမဲဒေမဲသမဲလေးမဲအေမဲတမန်လေးမဲတမန်ဟုတ်ကဲ့ခင်ဗျာဟောပါပြီဒေသမြရဲ့အကြိုက်ခမိုင်းမိုင်းရိုက်တဲ့ပွဲပါနွားချီရတဲ့ပွဲမဟုတ်ပါဘူးခင်ဗျာအဝီစီတွင်းတူးတဲ့ပွဲပါတမန်လေးမဲတမန်လေးမဲဘာနာဝဘာနာဝလေမတမလေမတမတောစပိဘောတမနေမ